အားလုံးပဲမင်္ဂလာပါ YouTube channel ပြန်လည်ကြိုဆိုလိုက်ပါရစေအခုဗီဒီယိုကတော့ကျွန်တော်တို့ Zorlu Center လို့ခေါ်တဲ့ USDT investment website တွေနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြပါမယ်အဲ့တော့အရင်ဆုံးအနေနဲ့ကျွန်တော် register ဘိုင်းလို့ရင်သွားလိုက်မယ်ပေါ့နော် register ဘိုင်းမှာဆိုရင်ကျွန်တော်တို့ကိုယ့်ရဲ့ email ထည့်မယ်ပြီးရင်ကျွန်တော်တို့ login passport ပြီးရင် security passport ပေါ့နော် password နှစ်ခုထည့်မယ်ပြီးသွားပြီဆိုရင် Telegram ပေါ့Telegram ဆိုတော့ကိုယ့်ရဲ့ Telegram user name လေးတစ်ခုခုထည့်လိုက်ပါ invitation code အနေနဲ့ဒီမှာအခုလိုမျိုးရှိနေပြီးတော့ message များနေနဲ့ sign in လေးကိုကျွန်တော်တို့နှိပ်လိုက်ပါမယ်နော်နှိပ်လိုက်ပြီးဆိုတာနဲ့ကျွန်တော်တို့ကိုယ့်ရဲ့ home page ကိုကျွန်တော်တို့ရောက်သွားမယ်ရောက်သွားခြင်းမှာဝင်ချင်းကျွန်တော်တို့ကိုဒီ spin ပေါ့နော် spin လှည့်ခွင့် remaining one ဆိုတဲ့တစ်ချိန်ကျန်တာလေးကိုလာပြောရဲပေါ့အဲ့ဒါကတော့ message များ friends တွေ invite လုပ်နိုင်လေကျွန်တော်တို့ spin လေးလှည့်လို့ရတယ်ပေါ့နော်ဒီလိုပုံစံလေးပါ okayနောက်တစ်ခုအနေနဲ့ကကြတော့ကျွန်တော်တို့ VIP level လေးကျွန်တော်ပြပါမယ်ဒီ VIP လေးကိုနှိပ်လိုက်ပါ VIP level အနေနဲ့ဆိုရင်ဝင်ချင်းအနေနဲ့ကျွန်တော်တို့ကို USDT 60 ဒေါ်လာကျွန်တော်ရဲ့ account တွေကိုထည့်ပေးရတယ်ပေါ့နော်ထည့်ဖို့ရဆိုတာနဲ့သူကဘယ်လိုမျိုးလဲဆိုတော့ဒီ VIP level ထဲမှာ VIP 1ကို upgrade တင်ရမယ်ပြီးရင် VIP 2ကိုလည်းတင်နိုင်တယ် VIP 3လည်းတင်နိုင်တယ်ပေါ့နော်အစရှိတဲ့ဖြစ်မိတ်ဆွေများအဆင်ပြေတဲ့ VIP level တွေကို upgrade တင်ပြီးတော့ USDT ကို invest လုပ်ထားရမယ်ပြီးရင်လည်း daily withdrawal နဲ့ကျွန်တော်တို့ပြန်ထုတ်နိုင်မယ်ဒီမှာကျွန်တော်ဆိုရင် VIP 1 level ကို upgrade တင်ထားပါတယ်သူက VIP 1 level ဆိုရင်မိတ်ဆွေများအနေနဲ့ဝင်ချင်းဆိုရင်ကျွန်တော်တို့82 USDT လိုအပ်တယ်ပေါ့နော်သူတို့က60ဒေါ်လာပေးရတယ်အဲ့တော့ကျွန်တော်တို့အနေနဲ့12 USDT ပဲကျွန်တော်တို့ထည့်လိုက်အောင်ပဲပေါ့နော်ကျွန်တော်တို့ဒီမှာ12 USDT ထည့်တဲ့အတွက်ကြောင့်ဒီမှာ26ရက်နေ့မှာလာပြပေးရပါတော့เนาะသူရဲ့တက်တန်းဆိုရင်9လပိုင်းမှာကုန်ပါဆိုကျွန်တော်တို့3လအတော်တွင်ပေးရတယ်3လမှာကျွန်တော် daily test က2ခုလုပ်ရမယ်2ခုလုပ်ဖို့ရဆိုတော့ဒီမှာ single profit ပေါ့เนาะတစ်ခု test တစ်ခုကို 1.3 နဲ့ test 2ခုဆိုရင်ကျွန်တော် 2.6 ဒေါ်လာနေ့စဉ်ထုတ်လို့ရမယ်ပေါ့เนาะ okay ပြီးရင်လည်းကျွန်တော် withdraw ထုတ်တာလေးကိုပြမယ်ဒါလေးကတော့ VIP level လေးနဲ့ပတ်သက်ပြီးကျွန်တော်ပြပြတာအကောင့်တွေကိုကျွန်တော်တို့ငွေသွင်းမှုအတွက်ဆိုရင်လေဒီမှာ deposit လို့ကျွန်တော်တို့နှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုတော့ねသူတို့ပေါ်လာတဲ့ scan လေးကို QR လေးကို scan ဖတ်ရုံနဲ့ငွေသွင်းနိုင်တယ်လို့ copy address လေးကိုကျွန်တော်တို့ copy ကူးပြီးတော့ trust wallet ဖြစ်ဖြစ် Binance ဖြစ်ဖြစ်ပေါ့နော် TRC20 လမ်းကြောင်းထားပြီးတော့ USDT ကိုကျွန်တော်တို့ recharge လုပ်လို့ရပါတယ် okay recharge လုပ်ပြီးဆိုတော့ねကျွန်တော်တို့က recharge complete ကိုလာနှိပ်ပေးလိုက်ပါနှိပ်ပြီးသွားပြီဆိုတော့ねကျွန်တော်တို့ရဲ့ဒီလက်ရှိအကောင့်တွေကို USDT ဝင်လာလိမ့်မယ်ပေါ့နော်ဝင်လိုက်ဖို့ဆိုတာနဲ့မိတ်ဆွေများက VIP တွေကိုဝင်မယ်ဝင်ဖို့ဆိုတော့ねသူပေးရတဲ့ test လေးကိုကျွန်တော် upgrade တင်လိုက်မယ်တင်ပြီးသွားရင်ဘာလုပ်ရမလဲဆိုတော့ကျွန်တော် mission လေးကိုရှိရဗျ mission လေးနှိပ်မယ် okay ဒီ mission မှာဆိုရင်ကျွန်တော် total mission 2ခုရတယ်ပေါ့နော်ဒီနေ့မှာဆိုရင်ဒါပေမဲ့ကျွန်တော်2ခုလုံးမလုပ်ရသေးတဲ့အတွက်ကြောင့်2ခုကျန်နေဆိုတော့လာပြပေးရတယ်ပြီးရင်mission ကလည်းအချိန်ကန့်သတ်ချက်ထားတာပါเนาะတရက်အတွင်းကျွန်တော်တို့အပီးလုပ်ရတယ်မလုပ်ဘူးဆိုတာ ਨੇ ကျွန်တော်တို့နေ့စဉ်ရမယ် 2.6 ဒေါ်လာနောက်နေ့ကျန်ကြအောင်ပေါ့เนาะအဲ့လိုသဘောမျိုးပါအဲ့တော့ကျွန်တော်တို့လုပ်ကြည့်လိုက်အောင်အဲ့တော့ go to finish ကိုနှိပ်မယ်ဒီမှာလည်းနောက်တစ်ခါ go to finish နှစ်ခါရှိရပေါ့เนาะအဲ့လေးတွေကိုနှိပ်ပြီးတော့ 1.3 ဒေါ်လာကိုကျွန်တော်ယူကြည့်အောင် go to finish ကိုနှိပ်လိုက်မယ်တစ်ခါကြွညာလေးသွားနေပေါ့เนาะဒါဆိုရင် complete successfully ဖြစ်သွားပြီနောက်တစ်ခုနှိပ်ကြည့်မယ် go to finish okay ဗျဒါဆိုရင်တော့ကျွန်တော်ကျန်တာမရှိတော့ပါဘူးကျွန်တော်နှစ်ခုလုံးပြီးသွားပြီပြီး complete မှာတွားကြည့်လိုက်မယ်ဆိုရင်လည်းဒီမှာကျွန်တော်ယူခဲ့တဲ့နှစ်ခုပေါ့နော်နှစ်ခုလာပေါ်ပြီးရတယ် okay ပြီးမီရုပ်တွားကြည့်မယ် my balance မှာဆိုလဲကျွန်တော်တို့ပထမ60အခု 62.6 ဆိုတော့ 2.6 USDT တူသွားပါတယ် okay ဒါလေးကတော့ကျွန်တော်တို့ test လေးဖြည့်ရတဲ့နေ့စဉ် withdraw လုပ်လိုက်ရမှာပါ okay ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီလက်ရှိရလာတဲ့ 2.6 USDT ကို withdraw လုပ်ကြည့်အောင် home နဲ့ကိုသွားမယ် okay ပြီးရင်ဒီမှာ withdraw ကိုနှိပ်ကြည့်မယ် okay payment တိုင်းရမိတ်ဆွေများပါလို့ရတယ် TRX ဆိုလည်းရတယ်ဒါမှမဟုတ်ဘူးကျွန်တော် USDT ဆိုလည်းရတယ်ပေါ့နော် USDT ယူချင်လည်းရတယ်အဲ့လိုသဘောမျိုးအဲ့တော့ USDT အနေနဲ့ total balance မှာ 2.6 လာပေါ်ပြနေတယ်အမှားကျွန်တော်တို့
လုပ်ချင်တဲ့ 2.6 ကိုရွေးလိုက်မယ်ပြီးရင်tron address ပေါ့နော်ကျွန်တော်တို့ကိုယ့်ရဲ့ TRC20 လမ်းကြောင်းဖြစ်တဲ့ address လေးကိုကျွန်တော်တို့ထည့်လိုက်ပါ Okay ပြီးသွားပြီဆိုတော့ねကျွန်တော်ရဲ့ address လေးကျွန်တော်တို့ထည့်လိုက်တယ်ဒါပြီးတော့အောက်မှာ security password နေရာမှာကိုခန့်ထားတဲ့ password လေးရိုက်ပြီးသွားပြီဆိုတော့ねကျွန်တော်တို့ confirm လေးကိုနှိပ်လိုက်ပါမယ်နော် Okay ကျွန်တော် withdraw ဆက်ပြပြီးတော့ကျွန်တော်တို့သူတို့ရဲ့ notice ပေါ့နော်သူတို့ရဲ့ပြောကြားထားချက်အရကျွန်တော်တို့ withdraw က10မိနစ်ကနေ5မိနစ်တွင်ကိုယ့်ရဲ့ wallet ထဲကိုချက်ချင်းရောက်ပါတယ်ကျွန်တော်တို့ခဏလေးပဲဆက်လိုက်ပါဗျ Okay ပြီးရင်တော့ကျွန်တော် withdraw ရောက်မရောက်ကျွန်တော်ပြန်လည်ပြပြပေးမယ်နောက်တစ်ခုကတော့ထုံးစံတိုင်းပဲ teams ပေါ့နော်ကိုယ့်ရဲ့ member မိတ်ဆွေများကိုယ့်ရဲ့ဒီ link လေး copy link လေးကိုတငယ်ချင်းတွေကို share ခြင်းအဖြစ်လေသူတို့တွေ recharge လုပ်တိုင်းကျွန်တော်တို့က commission ကနေနည်းနည်းပါစားခွင့်ရှိမှာပေါ့နော်ဒီလိုလေးသဘောတရားရှိပါတယ်အဲ့တော့ copy ကူးခြင်းလည်းကိုယ့်ရဲ့ဒီ link လေးကို copy ကူးပြီးတော့မိတ်ဆွေများ share လိုက်ပါပဲဗျဒါလေးကတော့ invitation နဲ့ပတ်သက်ပြီးကျွန်တော်ပြပြတာပါ Okay အဲ့တော့ကျွန်တော်တို့တွေ withdraw လေးကိုကျွန်တော်တို့ခဏစောင့်ကြည့်လိုက်အောင်ဒါဆိုရင်တိတ်မချခင်မှာပဲကျွန်တော်ရဲ့ Binance wallet ထဲကို 2.6 USDT ရောက်ရှိလာကြောင်းမေးကနေကျွန်တော်တို့တွေမေးပို့လာပါတယ်ဒါလေးကတော့ withdraw proof ပါအဲ့တော့မိတ်ဆွေများလည်းဒီ Zorlu Center website လေးကိုနားလည်သဘောပေါက်မယ်လို့မျှော်လင့်ပါတယ်ဒါအပြင်ကျွန်တော်တို့ register ပေါ့နော်အကောင့်ဆန်းဖွင့်တဲ့အချိန်မှာအခက်အခဲတစုံတရာရှိခဲ့ရင်လည်းကျွန်တော်တို့ email တွေမရတာပြီးရင် Telegram user name တွေထည့်လို့မရတာပေါ့နော်အခက်အခဲတစုံတရာရှိခဲ့ရင်လည်း video လေးရဲ့ comment မှာဝင်ရောက်မှတ်ချက်ပေးနိုင်ပါတယ်ကျွန်တော်အချိန်နဲ့တပြေးညီမိတ်ဆွေများကိုပြန်ပြပါမယ်ဗျဒါအပြင်ကျွန်တော် Telegram channel ကိုလည်းလာရောက် join နိုင်ပြီးတော့အဲ့ရဲ့ group မှာလည်းကျွန်တော်တို့တည်တဲ့အကြောင်းအရာတွေပြီးမေးချင်တဲ့အကြောင်းအရာရှိခဲ့ရင်လည်းမေးရခဲ့နိုင်မှာကြောင်းပြောကြရင်လည်းပဲကျွန်တော်ရဲ့ video လေးကိုဒီမှာပဲဆုံးသက်လိုက်ပါရနော်